သခင်ခရစ်တော်ရဲ့နောက်သူရဲ့နှုတ်ကပတ်တရားတော်ကိုလိုက်ရှောက်ပွေးရန်အတွက်ဒီကနေ့သင်ဆုံးဖြတ်ချက်ချပါအသက်တာမှာသင်ဆုံးဖြတ်ခဲ့ပူသောအရာတွေအကုန်လုံးထဲမှာသခင်ခရစ်တော်ပြားနဲ့နှုတ်ကပတ်တရားတော်၌သစ္စာရှိပါမည်ဆိုသောဆုံးဖြတ်ချက်ကအကောင်းဆုံးသောဆုံးဖြတ်ချက်ပဲဖြစ်ပါတယ်သင်အဲ့လိုဆုံးဖြတ်ဖို့အရင်အတွက်ရှင်းလင်းလန်းသောအခါမှာအနောက်ကိုလုံးဝလက်မကြည့်ပါနဲ့စာတန်ကသင်အနောက်ကိုပြန်ပြီးလက်ကြည့်ပွေးရန်အတွက်သင်ကိုတွန်းအားပေးလိမ့်မယ်ဖျားသခင်ကလောတာနဲ့မိသားစုကိုကဲတင်ပွေးရန်အတွက်တောတုံဂမိုရာကနေထွက်လာပါဆိုပြီးတော့မှသူတို့ကိုခေါ်ထုတ်ခဲ့တယ်သို့တော့လောတာရဲ့မယားကအဲ့ဒီတောတုံဂမိုရာကနေမထွက်လာခဲ့ဘူးသူရဲ့နှလုံးသားကဆိုရင်အဲ့ဒီမြို့ထဲမှာပဲဇန်ခဲ့တဲ့အတွေ့အကြုံပဲဖြစ်ပါတယ်တနည်းပျော်ဖက်အေလီယာဆိုရင်ကရမေလာတောင်ပေါ်မှာဘာလပျော်ဖက်တဲ့နဲ့အတူတကွဘယ်ဖယားကစစ်မှန်လဲဘယ်ဖယားကမာယူနေတယ်လဲဆိုတာကိုပြုလုပ်ပွေးရန်အတွက်စိန်ခေါ်ချက်တစ်ခုလုပ်ခဲ့ပါတယ်ဘာလဖယားတွေလဲသူတို့ဖယားကိုအော်ခေါ်တယ်သို့တော့တောင်းငင်ကနေမီးမကြလာဘူးအေလီယာကရစ်ပလင်ကိုတိဆောက်ပြီးတော့မှရစ်ပူစော်သောအခါမှာသူဆွတ်တောင်းပြီးမှတောင်းငင်ကနေပြီးတော့မှမီးကြလာတယ်ရစ်ပလင်ပေါ်မှာပူစော်ထားသောအရာတွေအကုန်လုံးလောင်ကျွမ်းသွားခဲ့ပါတယ်အေလီယာခေတုံးကလူတွေကဖယားသခင်ကိုဝတ်ပြုကိုယ်ပွဲခြင်းကိုလုံးဝမေ့လျော့ခဲ့တာမဟုတ်ပါဘူးဘာသာနှစ်ခုဆက်ကြမှာယုံမာသောစိတ်နဲ့အမားနဲ့အမှန်ကိုရောထွေးပြီးတော့မှဝတ်ပြုကိုယ်ပွဲခြင်းပဲဖြစ်ပါတယ်ဒီကနေ့နဲ့တိုက်ကိုတူပါတယ်